Okay, along tali soba. Computer learning in Rakhine ka nabigi primary course sobare. Jeno jaga nabigi the table saya sui sa shine jeno kala thesa shi ko prakha bare. Jeno ya apai sa shi primary ke laga bao. Ige the parama video ko pakriya ti lule yama jeno the page ma nabigi plan lage ko sha bare. Ige jeno ro saka akagi reading program na sale ke raon. Okay, general Google Docs ko nibige love ho atwa ni general pathama song thongsan atain www.google.com google.com ကိုအရင်လာဖို့ဖြစ်ပါတယ်။ဒီနောက်ထပ်တစ်ခေါက်ကျွန်တော် remind လုပ်ပါမယ်။ Google account ရှိကိုရှိရဖို့ဖြစ်ပါတယ်။ကျွန်တော် Google account Gmail account တစ်ခေါက်ရှိကိုရှိရဖို့ပါ။ကျွန်တော် Google Docs ကိုသုံးလို့ဆိုရယ်။ Okay ဒီကကျွန်တော်အနာမှာနibige asset 68နဲ့နေရာရှိကိုနေလိုက်ပါမယ်။ Google Apps နေရာပေါ့Google Apps နေရာတော့လို့ရှိရင်ကျွန်တော်တို့အောက်ရှိကို switch လိုက်မယ် switch ပြီးစတဲ့အနာမှာ Docs Documents ကိုနေပြီး Docs လို့ခေါ်ပါတယ် Docs ကိုကျွန်တော်နှိပ်ပါပေါ့ Okay Docs ကိုနှိပ်ပြီးစတဲ့ကျွန်တော်တို့အနာမှာနေပြီးဒီအရုံဆုံးရှင်နဲ့အဝါအနေအပရာအစိမ့်အပေါင်းရှိကိုနေပြီးနှိပ်ပါပေါ့ blank လို့ခေါ်ပါတယ်ဒီ blank ရှိကိုကျွန်တော်နှိပ်ပါပေါ့နှိပ်ပြီးစတဲ့ဒီမှာ title မှာနေပြီးကျွန်တော်တို့ဇာဟန်ဝီပလေးဆိုရင်တခုခုပြလိုက်ပါမယ် title မှာဥပမာနေပြီးtitle ကကျွန်တော်အနေကနေပြီးtable ကျွန်တော်လုပ်ပုံစံမှာနေပြီး table ဇာတ်ရှိပါပါပေါ့ဇာတ်ထဲမှာနေပြီး tab ပုံ table ပြီးအောက်ကနာမည်အသက်ပညာခွင့်ကကျွန်တော်တို့ညပဲ tab ပုံရှင်နဲ့သူဤဒီ bio အကျဉ်းချုပ်ရှင်ကိုနေပြီးကိုရေးအကျဉ်းချုပ်ရှင်ကိုနေပြီးဒီမှတ်စာပုံစံမျိုးရှိလုပ်ဖို့တာပြပါတယ်general okay table table okay table bio okay let's say table bio okay general ina mane bi ke table bio ရှိပြီးပါမယ်okay ပြီးke select လုပ်မယ် select လုပ်ပြီးစတဲ့ကျွန်တော် normal text ကိုနှိပ်မယ်ညာကလောက်ခရတဲ့အတိုင်းဒီက apply title ကိုနှိပ်ပြီးbold ရှင်းလိုက်ပါပေါ့အဲ့ဒါမှာ bold bold ပြီးက light center ကိုနှိပ်ပါပေါ့ light center ကိုနှိပ်မယ်ကဲအလေးဝရလာပါရဒီကျွန်တော်တို့ညာကကြခဲ့ကျွန်တော်မိကအဲ့ဒါမှာ underline ရှင်းမထည့်လိုက် underline ရှင်းထည့်လိုက်မယ်ဒီခါနေပြီးကဖောက် okay နှိပ်ရှင်းနှိပ်လိုက်မယ် enter နှိပ်ရှင်းအရှင်းနှိပ်လိုက်ရတယ်နှိပ်ရှင်းနှိပ်လိုက်ရတယ်ကိုယ်စနာမှာထားလို့ဆိုကိုယ့်ပုံမှာကိုမူတည်တယ်ကိုထားရှင်းနေရမှာထားလို့ရတယ် okay ဒီနေ့ကနေပြီးကျွန်တော်တို့နည်းနည်းမြန်ဆက်ဆန်းရှေ့ပြန်ပလိုက်ကြပါဘောညာကဗီဒီယိုကနေပြီးကျွန်တော်တို့ပထမဆုံးဗီဒီယိုမှာနေပြီးရှာပရာစာမြောက်လို့စကေးရှင်မြောက်လို့နေပြီးနေ့ရှေ့ထွေးလာတယ်ဒီနေ့ကနေပြီးကျွန်တော်အတက်နေဆုံးတိုချုံနဲ့နေပြီးတုံနဲ့နေပြီးဒီအောင်လုံးနားလည်အောင်နေပြီးကျွန်တော်ရှင်းပြပြလိုက်ပါမယ်ဒီကျွန်တော်အင်းဒီမှာနေပြီးကျွန်တော်မှာ table bio ရရဒီက insert column နဲ့ညာကအတိုင်း insert မှာ table ကျွန်တော်တို့ table ဆွဲဖို့table ကနေပြီးကျွန်တော် okay လောက်ဆွဲလိုက်မယ် okay မှာကျွန်တော် table ရလာခဲ့ကျွန်တော်ဒါနေပြီးဒီကွန်ရှိကိုနေပြီးနည်းနည်းရှေ့ပလေးဖို့ tab ပုံ table တဲ့နည်းနည်းထပ်ရှင်းမယ် okay ကျွန်တော် tab ပုံ table တက်ဖြစ်ပါတယ် tab ပုံ table နေရ tab ပုံ table နေပြီးနည်းနည်းရှေ့မလူ3ယောက်စာ4ယောက်စာ okay 4ယောက်စာလို့ဆိုရအောင်ကျွန်တော်ပုံစံဝင်ပြီး select လုပ်မယ် select လုပ်ပြီးကျွန်တော် right click ထောက်ပြီး delete columns okay delete columns ကိုနှိပ်ပြီးတဲ့ကျွန်တော်ဖြတ်လိုက်ပါမယ်ဒီ4ယောက်စာပဲကြာပါရကျွန်တော်နောက်ထပ်နည်းနည်းရှင်းထည့်ပြီးရှင်းမယ် okay ဒီကျွန်တော်ပထမဆုံးကွာမှာနေပြီးဒီပထမဆုံးကွာမှာနေပြီးကျွန်တော် tab ပုံတစ်ပုံတင်ပြပါတယ်ဒီကျွန်တော် Google က tab ပုံတစ်ပုံယူလိုက်ပါမယ် Google မှာကျွန်တော် tab ပုံတစ်ပုံလောက်ယူပါပေါ့ Google မှာနေပြီးgoogle.com လောက်ပြီးစနေကျွန်တော်အတူပုံထည့်ဖို့လေးဆိုကြကျွန်တော်ဥပမာကျွန်တော် tab ပုံတစ်ပုံထည့်ပါမယ်စာပေလောက်ရစနေပြီးကျွန်တော်ကဒီနိုင်ခါကအဆိုတော်မသမီးမတော်တွေကကျွန်တော်ထည့်ပါမယ်ဥပမာအနေနဲ့ okay ဥပမာ halsey မှာနေပြီးကို create တဲ့ပုံတစ်ပုံထားပေါ့
예, 디니아마 니비 고 로케이션에 빠져 비게 고마 고 용아 원탄디고 베베 스태프디고 베베 정도디고 베베 두 나미네 두 바이오시네 두 데보시네 아티자 시 럭털로시게 데 보비에 데 프로페셔널 산에 보비고 잡히데 저가 데 데봉네야마 니비게 저가 데 원탄 데봉들레 미시 정도 데봉들레 미시로 저가 니비게 우보마니네 데 아소로디 데봉고 티브라보다 페바레 이 디니아마도 고자고 테가도 고 알롱아 코네 빠자비게 고봉 정도 봉나 거의 스태프 봉나 자베 봉나 자베 루디오 테이블에 고 보마고 무디비게 고 자고 테메 이 티의 시간에 비전으로 insert 말라보 image 마 봐봐요. 다 하래 image insert 마 image 만에 비게 upload from computer 마 태송마 upload from computer 고 네비잖아 저는 디마 고 디 컴퓨터 테마 시에 답봉디 볼라리메 에 프라마송 고 마테칸에 비 이마 마테칸 고 컴퓨터 테마 네 비게 답봉 아야 라운딩 볼로 바래 이 고 답봉가 자나 마 시레 자네 비 아야 라라메 답봉 시에 니야고 라라메 이 답봉 시에 니야고 라카마네 비게 연 답봉고 다음 네비게 open 고 내리게 라봐야 예အခုလို့ဆိုရင်ကျွန်တော်ကနေပြီးဗီဒီယိုရှယ်မှာတမန်ပြီးဆိုတော့ဒီကိုကျွန်တော်လုပ်ပြီးပါမယ်ဥပမာအနေနဲ့โอเคကောင်းတော့မကရအလားပါရှိတယ်မကရလောက်ဆိုပြီးအဆံပြောထားတယ်โอเคဒီပုံကိုကျွန်တော်ဒီပုံကိုလည်းမကရသေးโอเคဒီပုံကိုယူလိုက်မယ်ဒါပုံရှင်းတယ်ဒီပုံကိုယူလိုက်မယ်ကျွန်တော် right click ထောက်မယ် right click ထောက်ပြီးတဲ့အောက်မှာ copy image ဆိုတာပါပါတယ်မှာ copy image ကိုနှိပ်မယ်ဒီအမှာလာပြီးက right click ပြန်ထောက်ဖို့ပြီးက paste ခုနကျွန်တော်အဖက်က copy ယူလာတာကိုနေပြီးကကျွန်တော်အမှာ paste လာလို့ဆိုတာပါ right click ထောက်မယ် paste လုပ်မယ်ဒီမှာ tab ပုံလာပို့ပါရဒီ tab ပုံပို့ဖို့အတွက်ကျွန်တော်တို့ဒီမှာ down shift ကကင်ပြီးကဆွဲရပါတယ်down shift ကကင်ပြီးကဆွဲရပါတယ်down shift ကဆွဲလိုက်ပါ agree မှာသာဒီဆွဲလိုက်ပါ okay အဲ့လောက်ဆိုပြီးတော့အဆံပြရကျွန်တော် tab ပုံကိုပို့ဖို့အတွက်နေပြီးကနှိပ်ရှက်တောက်လိုက်ရပါပေါ့ sorry tab ပုံကိုနေပြီးနှိပ်ရှက်တောက်ရပါပေါ့ပြီးတဲ့အဲ့ presentation ပို့လာပါလိမ့်မယ်သူက crop လို့ခေါ်ပါတယ် crop crop လို့ခေါ်ပါတယ်ဒီပဲ crop မှုရှိကိုသူ direct တန်းပြီးကဝင်လာပါလိမ့်မယ်ဒီ crop မှုရှိဝင်လာကနေပြီးကိုက tab ပုံကိုနေပြီး a တိုင်းဆွဲလိုက်လို့ရပါရ tab ပုံကိုနေပြီး a တိုင်းဆွဲလိုက်လို့ရပါရသူခွန်ရှင်မှာပို့ဖို့အတွက်ပြပါတယ်ဒီကောင်မနေပြီးတော့ရှင်းဒီတော့နေပြီးကအေးလောက် okay ဒီလောက်ဒီ enter ကိုနေလိုက်မယ်ပြေလို့ရှိလို့ကောင်းခါရအဲ့ဒါဆိုပဲအဲ့ဒါဆိုပဲစံပြရရကကိုကနည်းနည်းကွန်ရှီကိုဓာတ်ပုံကိုစက agree ချလို့ချင်တယ်ဆိုကြကျွန်တော်တို့အနာကကွန်ရှီကိုနေပြီးကဒီတော့ကအဲ့နာမှာဒီပစ္စည်းပေါ်လာတဲ့ကျွန်တော်နည်းနည်းရှေ့လိုက်မယ်ဒီအကြီးကြီးဖိလိုက်ပါရဒီတောင်းဒီမှာလေးရှေ့လိုက်မယ်ရကျွန်တော်ဓာတ်ပုံစက agree ထိလို့ရအောင်ကဲရေပြန်ပြီးကနှိမ့်ရှက်နှိမ့်မယ်နှိမ့်ရှက်နှိမ့်ပြီးတဲ့အနောက်ကိုအကောင်ကိုဆွဲလိုက်ပြရပါကဲဆွဲလိုက်တဲ့ဓာတ်ပုံ agree ရှေ့ရကျွန်တော်အနေနဲ့ရှေ့ဖုံးလိုက်မယ်โอเคကဲရေသူ့နာမည်ကနေပြီးက Halsey ပြပါတယ် Halsey စကနေပြီးကနှိမ့်စီခနေနေတယ်ဥပမာHalsey okay အသက်ကနေပြီးကျွန်တော်ကြည့်လိုက်မယ်အသက်ကနေပြီးကနှစ်စီခဏနေရတယ်ဒီကဒီမှာအောက်မှာ27 year olds okay ဒီကသူကနေပြီးကဇာနိုင်ငံနဲ့ဆိုတော့သူကအမေရိကန်ကဖိတ်ဖို့များတယ် okay United States ကEdison New Jersey United States ကဖိတ်ပါတယ်ဒီကသူကနေပြီးက USA ကဒီက American ဖိတ်ပါတယ် American ဒီကနောက်ထပ်တစ်ယောက်ကျွန်တော်ထိလိုက်မယ်နောက်ထပ်တစ်ယောက်မလုံးမာ okay မလုံးမာကိုထိလိုက်မယ်မလုံးမာလာပါရှိတဲ့ပုံကထားလိုက်မယ်ထိဖို့တဲ့okay ဒီပုံရှိပါဒီပုံစံပဲနေရ right click ထောက်မယ်ကျွန်တော်တို့ copy ယူမယ်
business effect ko la me right click paste la lo me okay tu da pung site ka ni bi kwati ya la so ke ini shita kilo re ga di sa okay ya so kwati ya okay ye ina man be tu na me kan be ke malo kore malo ma kan be Colombian thai Colombia wala sorry be tu kan be ke Maryland Colombia ka phai pare Colombia ka Colombia ebe wila Colombia bo Colombia mo Colombia oops ke kong wani bige ama wiya ba ke tu asaka ni bige 28 years okay ige now that yaw Jelva bin H can be 30 kanai okay Jelva bin I click copy you me okay ema control V ko hnai kle ra pare control V ne right click paste ne atu tu ba okay ke tab function ko ne shi kri me okay ko tab on ani won bi ko ta ko sha lo ra ye naw khan ni bi ke ये तो नमे का Jelva bin दुकान में भी ले Colombia वाला मिस्टर Jelva bin का नहीं भी ले लमा काले ओके तू ले Colombia फिर बड़े तू ले Colombia का या तनांगा लूने अटूटू बा तनांगा लूने अटूटू फिर बड़ेတယောက်ထဲပါဘယ်သူကနေပြီးကအသက်ကနေပြီး30ခဏနဲ့Colombia okay နောက်တယောက်ကနေပြီးရဲ့ package okay မှာ package တက်ပုံပုံယူလိုက်မယ် package လည်းလှပရှာတာ okay မှာ control V ကိုနိုင်မယ် copy paste နည်းနည်းရှေ့ပြိမယ် okay နေရှင်းနိုင်မယ် FFP ကိုပို့မယ် okay enter ခေါ်မယ် okay သူနာမည်က package သူက maybe American ထားတယ် package က American okay American သူကနေပြီးAmerica ကတဲ့သူကအသက်25ပဲပါတယ် 25 years old okay သူက American USA okay အောင်လုံး B ဆိုကြကျွန်တော်တို့အောင်လုံးကို select လုပ်လိုက်ပါမယ်ပြီးစနဲ့ကျွန်တော်တို့ bold ရှင်းနေလိုက်ပါမယ် okay align မှာနေပြီးcenter နေပါမယ်ညာကလောက်ခါတဲ့အတိုင်းပါတစ်ခုလေးမကွာပါကျွန်တော်တို့အမှာ depth function နဲ့နေပြီးသူနိုင်ငံအသက်နာမည်ပါပါရ okay ကျွန်တော်တို့အဲ့ဒါဆိုကေလို့ရှုလို့နေဆန်တယ် brain နေပါရကိုယ့်သာကိုနေပြီးဒီ depth ပုံထည့်တဲ့နေရာမှာကိုယ့်သာကိုယ်တိုင်လောက်ခါနေပြီးကိုယ့်သာကိုလူဒီကိုအပရန်ကလူကိုထည့်ဖို့အခုကျွန်တော်ကနေပြီးဥပမာနေပြီးပဲဒီအဆိုလိုနာမည်ကိုထည့်ပါသားဒီနောက်တစ်ခါလောက်လို့ဆိုကေ annotation နဲ့ခါလုံးနှိမ့်လိုက်ပြ
insert ကိုလာမယ် table ယူမယ်3ယောက်4ယောက်4ယောက်စာကျွန်တော်တို့နာမည်အသက်နိုင်ငံပါပေါ့အစားရှိကို plan ပြီးတိုင်း plan ဝေးလိုက်မယ်ညောအခုနေကိုပြီးမယ်ဒီကောနေရှိဖွေးမယ်ဒီကမှာအကောင်ကနေပြီးအောက်ကနေနဲ့ရှာမယ်နောက်ထပ်ရှာမယ်ဒီခုနအတိုင်းနာမည်ဝင်မယ်မလာဖြစ်မယ်ဒီဘီယာဟုတ်လားကျွန်တော်တို့ဒီအပုံနဲ့နာမည်အသက်နေတာအဲ့ဒါကိုနောက်ထပ်ထိချင်ကြမှာထိလို့ရသူနာမည်နဲ့အသက်နဲ့ဒီကိုကတကယ်လို့ဒီကိုမလို့ရှမ်းဘေးနာကဒီ border line ဒီကွန်ရှီတီကိုမလို့ရှမ်းဆိုကြလေတော့ select on လုပ်မယ် select လုပ်ပြီးတဲ့ကျွန်တော်ညာကပရခါရတဲ့အတိုင်းမှာ access ရှိပါဖို့ access ရှိပေါ်လာဖို့ရန် access ရှိကိုနိုင်မယ်ပြီး attack က4000ကွန်ရှီကိုနိုင်မယ်သူ border line တွေကိုတခါလေး select ဖိလိုက်ပါရဖိလိုက်ပြီးတဲ့ကျွန်တော်တို့မှာနေပြီးကno မှာနေပြီးက border column မှာနေပြီးက approve approve နိုင်တဲ့နဲ့ပြရရောပရတာတာရာပြပါရဒီစံနေပြီးကရင်ပဲလောက်စားဖိတ်ပါရဲ့ကိုကနေပြီးက great day ဆိုနေပြီးကထင်မယ် great day ပုံကိုထင်မယ်ကွန်ပျူတာကဆိုကြကွန်ပျူတာကစားထင်မယ် Google ကပုံဆိုကြလေ Google က copy ယူမလားထည့်ဖို့ okay click ပဲလုပ်လို့ရပါတယ် Google ကဆိုကြ right click copy ဒီမှာ right click paste လုပ်ဖို့တော့မဟုတ် control v ကိုနှိပ်ဖို့ဟုတ်လားဒီကွန်ပျူတာကဆိုကြဒီမှာလာထားဖို့ insert image upload from computer okay ပြီးစနေနေပြီးက code ကိုင်းနေတဲ့ထည့်ဖို့တက်ပုံကိုနေပြီးက click လုပ်မယ်ပြီးက open ကိုနေမယ်တာ okay ပြီးစားကနေပြီးကနှိပ်ခေါင်းနိုင်မယ်နေရာကိုလာတက်မယ်ဟောတာ okay နောက်တစ်ခုတက်ဖို့ဆိုကြလေနောက်တစ်ခုမှလာဖို့ image upload from computer တက်ပုံ bla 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 ta-da okay ဥပမာ ta-da ဟုတ်လားဒီရင်ဘယ်လိုစားဖိတ်ပါလဲဒီနာမလေးစားဖိတ်ဖိတ်မသိမရှမ်းစားဖိတ်ဖိတ်ကျွန်တော်ကိုနေပြီးက comment အောက်မှာဖိတ်ဗီဒီယိုအောက်မှာဖိတ်လာမိလို့ရပါတယ်ဒီကနှစ်ပခါနေပြီးကျွန်တော်တို့နောက်တဲ့အသိတစ်ခုကိုဆက်ပြီးကြည့်လိုက်ကြပါဖို့နှစ်ပခါနေပြီးနောက်တဲ့အသိတစ်ခုကျွန်တော် download လုပ်ရမယ်ဒီနေ့ကတော့ညာကလောက်ခါစားနဲ့အင်းခါနဲ့နေပြီးနည်းရှေစန်တူရိုမာပရာဘီလစာဖိတ်ပါတယ်ဟိုကောင်းကြီးလေးတော့တက်နေပြီးမကွာလာအောင်ဖိတ်ပါတယ်ဒီနေ့ပရာစနဲ့နှစ်ပခါပရာစနဲ့နေပြီးဆက်နေအောင်လို့ကျွန်တော်ကနေပြီးတဲ့ညစ်ပဲညင်းတဲ့ပရာဘီလာဖို့ဖိတ်ပါတယ်တစ်ခုနဲ့တစ်ခုဆက်အောင်လို့ကျွန်တော်ပရာဘီလာပါcomputer learning in Rakhine ကနေပြီးRakhine ဒီခိုင်လာတဲ့အတွက်ညင်းတိုင်းကျွန်တော်တို့ဒီပညာဒါန sharing လုပ်ပြီးလို့ဖိတ်ပါတယ် okay see you tomorrow